ကျိုးစားကြရတော့ထွေထူးတော့မရှိတော့မိသားစုခေချင်ရလဲခက်ခဲကြတဲ့တော့ဒီလိုပဲငငယ်ရုံနဲ့လှုပ်လှောက်ရတာပါပဲငယ်စဉ်ပွားတော့တော်တော်ခက်ခဲတာပေါ့ငငယ်ရုံနဲ့လှုပ်လဲလှုပ်ရတဲ့ခါကျတော့လည်းပင်မဆင်းရတာပေါ့နော်အစားအသောက်ကစားအကုန်ပင်မဆင်းရတဲ့တော့ဒါတော့ရှိတာပေါ့အခုနေထားတော့ကတော့ဘာမှမဖြစ်တော့ဘူးနော်ပြန်ပေါ့ဟိုအုတ်စီချောကန်ဒါပဲလောက်တော့ကြည်ပြားကပ်ပေါ့လောက်တာညကြာကြောငငယ်လေးတဲ့လို့15နှစ်သားလောက်တည်းကလောက်တာပေါ့အဲ့ပေါ့အနည်း20လောက်တော့ရှိ23နှစ်12နှစ်သားဆောက်လို့ကျ18နှစ်လောက်ကြာကြောပြန်ဆရာဖြစ်သွားတာပထမတော့စတင်လာတာပေါ့တင်လန်းနေထားနေတပီးနေတော့ပြန်ဆရာကြီးဖြစ်ဖို့တဲ့18လောက်ကြာကြောပြန်ဆရာကြီးဖြစ်သွားတယ်ကြိုးစားကြရတော့ထွေထူးတော့မရှိတော့မိသားစုခေချင်ရလဲခက်ခဲကြက်တဲ့တော့ဒီလိုပဲငငယ်ရုံနဲ့လောလောရတာပါပေါ့ဒီလိုပါပဲကျွန်တော်ပြန်ဆရာဆိုရင်1000ဝယ်ရလူကျန်းနေရတော့1000တယောက်နေရတယောက်တော့မတူဘူးပြပစီစူးစမ်းမယ်ဆိုပြန်ဆရာဖြစ်ဖို့ဆိုတော့တစ်နှစ်ခွန်းလောက်နေလဲဖြစ်သွားတာနှစ်နှစ်လောက်နေလဲဖြစ်တာတစ်နှစ်နဲ့လဲဖြစ်ဖြစ်သွားတာအဓိကကိုလှုပ်ချင်စိမ့်နေကိုစူးစမ်းမှုပဲမူတည်တင်တာတလောက်ခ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 က်တော့မဟုတ်ပြပစီစီလုံးမယ်ဆိုလော်လော်လေးရတက်ညံပါတယ်ပေါ့ပညာကတော့ကျွန်တော်တို့တော့ဆရာတွေကတော့တလောက်မတင်ပြီးပြအခုကျတော့ဆရာတော်တော်များများပြန်တင်ပြီးကြတယ်ကျောင်းကျန်နေခက်ခဲတင်ရတင်ရဆိုကျွန်တော်ဆရာတော့အများကြီးပဲယောက်ချင်းကြီးယောက်ချင်းကြီးတွေ့တဲ့ဆရာနဲ့ကျွန်တော်စီးဘူးတော့တင်တာပဲကျွန်တော်စလို့တော့တပည့်250ပဲရတယ်250ရာနဲ့တပည့်450အဲ450ရာနဲ့900ကျမှကျွန်တော်ပြန်ဆရာဖြစ်တယ်လူချင်းဘွားတော့250နဲ့ကျွန်တော်စလို့တော့ငငယ်လေး12နှစ်13နှစ်ကာလောက်တည်းစလို့တော့ခက်ခဲရတော့ဒူးလောလောဆရာထွေထူးမရှိပါဘူးငယ်စဉ်ဘွားတော့တော်ခက်ခဲတာပေါ့ငငယ်ရုံးနဲ့လှုပ်လဲလှုပ်ရတဲ့ခါကျတော့လည်းပင်မဆင်းရတာဘူးတော့စားတော့ကစားအကုန်ပြင်းမဆင်းရတဲ့တော့ဒါတော့ရှိတာပေါ့အခုနေထားတော့ကတော့ဘာမှမဖြစ်တော့ဘူးပေါ့နော်နေနိုင်စားနိုင်မှာကောကိုလည်းအတက်ရလည်းရလာပြီဆိုတော့လောက်လည်းချိန်နေရမှာအရင်တော့မဆိုးတော့ဘူးပေါ့မိသားစုကကျွန်တော်ကအမေရဲ့ညီလေးရဲ့ရှိမယ်အဲကျွန်တော်အမျိုးသမီးရှိမယ်ကျွန်တော်ကလေးနှစ်ယောက်ရှိမယ်ကိုပဲတောင်းယူအမေနဲ့ညီလေးကအိမ်တော်ခွဲဆိုလို့သူတို့လည်းတပတ်တလန်းတော့လည်းပဲတယ်ပြုတ်ကြတာမျိုးပေါ့နော်ညံပါပြုတ်ကြတော့အမင်းဆိုတော့တေရောမှာပေါ့နေပါဟိုတစ်ထက်လောက်ကတော့လက်ကိစ္စမရှိဘူးခြေလောက်တွေပဲ့တာလို့လက်တွေပဲ့တာလို့လောက်တော့ရှိတာပေါ့ဒီနိုင်ရနေချောင်းနေပေါ့နော်ညံနေချောင်းနေတော့ညံမခိုင်းတဲ့ခါကျကြူကြတာမျိုးတို့အဲ့လိုမျိုးကြီးဖြစ်တတ်တာပေါ့နော်ကိုစားလုံရင်းနဲ့တပီးနောက်ပိုင်းညံကိုယ့်ကိုယ်ပဲထိုးတော့လူရနေမထိုးရတော့ပြုတ်ကြတာမှတ်သွားတာပေါ့ကျွန်တော်ကတော့လှုပ်တာပြုတ်ကြတော့တော့နာနာကျင်ကျင်တော့မရှိပါဘူးအလုံးနာတာမျိုးပါမလို့မဖြစ်ခဲ့ဘူးတန်ကောင်းတာလည်းပါမှာပေါ့ပို့ပြီးတော့လှုပ်ကိုတတိထားပြီးလှုပ်ရတာပေါ့ကိုအမြင်တက်တော့မှဆိုကိုတက်မဲ့အနေထားနဲ့ကိုတတိလေးကပ်ပြီးတော့လှုပ်ရတာပေါ့အရင်လိုတတိလက်လွတ်လှုပ်တော့မဖြစ်ဘူးပေါ့ဒါဒီအိမ်ဆိုလှုပ်တာကျွန်တော်တို့တိတ်မကြဘူး2လခွဲ3လလောက်ပဲရှိနော်3လလောက်လူ15လောက်နဲ့လှုပ်တာပေါ့လှုပ်တဲ့လုပ်ငန်းတွေကတော့အုပ်စီရမယ်ချောကန်မယ်နောက်တန်လဲပါမယ်နော်တန်ကြီးတန်ကိုရစာပါတယ်ပေါ့အုပ်စီချောကန်တန်ကြီးတန်ကိုအစာအုပ်ဒီဆေးလန်းလွှဲတော့ပေါ့ကျန်တဲ့အကုန်လုံးကျွန်တော်ကလှုပ်ပြရတာခံမှန်းကြီးဆိုဒီတိုက်လုံးဆိုရင်3လဆုံဆုံးလောက်တော့ကြာပါတော့။အပြီးတက်ပေါ့။ဆယ်ပေဆိုလို့ရှိရင်တောက်တာ2ထက်တော့3ထက်တော့ရှိမှာ။တစ်ထက်ဆိုလို့ရှိရင်တော့တစ်ထက်စီးပေါ့။တစ်ထက်စီးကတော့သူ120လောက်တော့ရှိမှာပေါ့နော်။ဆယ်ပေဆိုရင်နော်။ပြီး20ဆိုရင်တော့250လောက်တော့သွားမလို့ထင်တယ်။2ထက်ဆိုရင်2ထက်ပုံစံပေါ့။ကျန်းတယ်ပေါ့နော်။ရင်းပြီးစီးပါရလေ။အပြည့်ပေါ့။ပြည့်တွက်ပြရတာ။စောက်မဲ့အင်ရှင်ဘယ်လောက်ဒီအကုန်လုံးအပြည့်စီးကိုကုန်ကြနိုင်မလဲ။ကိုလုံးနိုင်တဲ့အတိုင်းတော့ကိုလုံးမယ်။လုံးနိုင်တဲ့စီးတို့တန်တိုင်းကိစ္စတို့ဘာလို့ကြတော့လောက်တက်တဲ့လူလွှဲမယ်ကိုလုံးနိုင်တာကိုကယူမယ်ဒါမဲ့အချမ်းမြင့်ကိုကနေပါတွက်ပြတာပေါ့တန်ဘိုးကဘလောက်တော့ကုန်နိုင်တယ်ပြလက်မီဘိုးကဘလောက်ကုန်နိုင်တယ်အုပ်ဘိုးကဘလောက်ကုန်နိုင်အချမ်းမြင့်သူ့တော့တွက်ပြတာပဲအင်ရှင်ဒါမှလည်းသူလည်းလှုပ်ဖို့တဲ့အစီရင်ဆွဲလို့ရအိမ်မားကမခိုက်ရတော့အဓိကတော့ကျောင်းသုံးပစ္စည်းအုပ်တို့ဘာလို့မသုံးမိဘူးပဲကောနော်ကျောင်းဖုံးကျောင်းကဘုန်းကြီးအုပ်တို့ပိုလာတဲ့ဟာရတယ်ကောနော်အုပ်တို့ခုနှစ်လို့မသုံးမိစေခြင်းဘူးကောနော်ဒီတိုင်းကိုအသက်ဝယ်သုံးတာအဆင်ပြေတယ်ပေါ့
ခိုက်တာပါညာဆိုမှာเนาะအဲ့လိုမျိုးတော့မဖြစ်နိုင်ဘူးပေါ့အဓိကတော့ဖုံးညောင်းပြီးစီရှောင်းရတာပေါ့ကောင်းတာပေါ့เนาะအဲ့အဲ့လိုတော့မရှိပါဘူးကိုကကိုကျွမ်းကျင်တဲ့လုပ်ငန်းတွေကိုပျော်နေတာပဲပေါ့เนาะကိုကျွမ်းကျင်ရမှာကိုလုံနေပျော်ပါတယ်စိတ်ညစ်တာလို့စိတ်ပြတ်တာလို့မရှိပါဘူးကျွန်တော်ကအလုပ်ကအင်ရှင်ကိုရဲ့လုပ်ငန်းရှင်ပုံမှာစီတန်ထားပြီးလုပ်ပြီးစီတန်ပြည့်ဝထားပြီးတော့ကောင်းကောင်းမွန်မွန်တက်တက်ရဲ့လုပ်ပြီးကျွန်တော်ကစီမအမယ်ဆိုလို့ရင်ဇင်းတော့တော့ဟိုနေနဲ့အဆောက်အဦနေထားပါတော့သူစောက်မဲ့ပုံစံနေထားကြည့်မယ်ဇင်းတော့ဆုံးဖြတ်လို့ရမှာလေဟိုဆက်သွယ်မယ်ဆိုတော့ကျွန်တော်ဖုန်းနံပါတ်တော့ရှိတာပါဖုန်းနံပါတ်3969 6689 20 2